အဲ့တော့ကျွန်တော်အားလုံးမြင်လိုက်မယ်ဒီစကိုင်းတိုင်းတို့ဘာလို့မှာမိရှုမှုတွေဖြစ်နေရဲဆိုတော့အားလုံးတွေ့ကြလိုက်မယ်နော်မိရှုမှုတွေဖြစ်တဲ့အခါကျတော့အခုချိန်မှာမီဒီယာတွေကပွက်လွှဲရိုက်နေပါပြီအာသူတို့ကလည်းဒီချိန်အခွင့်ကောင်းမယ်ဒါစစ်တပ်ကရှုတယ်စစ်တပ်ကရှုတယ်ဟုတ်ပြီစစ်တပ်ကရှုတာလည်းဖြစ်နိုင်တယ်ထို့တူပဲတချို့လည်းဒါ PDF ကရှုတာတွေလည်းရှိတယ်ဆိုတော့ကျွန်တော်တို့ဒီဘက်ချမ်းကပြန်ပြီးတော့တွေ့ရှိရအဲ့တော့ကျွန်တော်ပြောချင်တာကဟိုဘက်ချမ်းကလည်းကြည့်နိုင်တယ်ဒီဘက်ချမ်းကလည်းကြည့်နိုင်တယ်ရှုတော့ပေါင်းဆုံးအမြင်ပေါင်းဆုံးကပါဝင်တဲ့အတွေးခေါ်မှာခြေခံပြီးတော့ကိုယ်ပိုင်ဆုံးဖြတ်ချက်ကိုချပါဟုတ်ပြီတက်မတော်ကရှုတာလည်းဖြစ်နိုင်ပါတယ်အဲ့တော့မီးရှို့မှုကိုကြည့်မယ်ဟဲ့ဆိုရှင်ကျွန်တော်တို့ကဟိုဗီဒီယိုတစ်ခါကိုကြည့်သလိုအစအဆုံးကိုကြည့်ရမှာပေါ့နော်ဗီဒီယိုတစ်ခါကိုအလေလောက်ကဖြတ်ကြည့်ပြီးတော့ထားပါတော့ဗျာနော်မိနစ်20လောက်ကစကြည့်ပြီးတော့10မိနစ်လောက်ကြည့်ပြီးအာဒီဗီဒီယိုကဒီလိုကြီးပဲဆိုပြီးတော့မဖြစ်သွားစေချင်ဘူးမဖြစ်သွားစေချင်တဲ့အတွက်ကြောင့်မလို့ဒီမီးရှို့မှုတွေဟာဘာကြောင့်ဖြစ်ပေါ်ရသလဲအခြေခံအစဉ်မြစ်ကိုကျွန်တော်တို့လိုက်ကြည့်ရအောင်ဆိုတော့ကျွန်တော်အနေနဲ့ဒါဒေတာခံတွေရဲ့ဈေးဖွင့်တန်တွေအားလုံးကိုကျွန်တော်ကြားနိုင်အောင်ကျွန်တော်ကြိုးစားကြည့်တယ်ကြိုးစားကြည့်တဲ့အခါမှာတော့ကျွန်တော် theory တစ်ခုကိုတွားတွေ့ပါတယ်အဲ့ဒါဘာလဲဆိုတော့လေဒီစကိုင်းတိုင်းရဲ့အရန်ကိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ကြောင်ကြားတဲ့ဘက်ချမ်းတွေပေါ့ဈေးရွာဘက်ချမ်းတွေမှာဆိုလို့ရှိရင်ရွာတွေရွာတွေအများကြီးရှိတယ်ပေါ့အဲ့ဒီရွာတွေမှာကလူမှုရေးမညီမညွတ်မမျှတမှုတွေဖြစ်နေကြတာလူမှုရေးမညီမညွတ်မှုတွေမမျှတမှုတွေဖြစ်နေတဲ့ခါကျတော့ရွာထဲမှာကထားပါတော့ဗျာရွာဆိုတဲ့လျောက်ကတော့လူဆိုတာမျိုးဟာကာလာပေါင်းစုံရှိတယ်เนาะပြီးလို့ရှိရင်နိုင်ငံရေးယုံကြည်မှုပေါင်းစုံရှိတယ်ပေါင်းစုံရှိတဲ့အထဲမှာကအဲ့ဒီရွာတွေဟာအဲ့ဒီရွာတွေမှာနေတဲ့သူတွေအများစုကဒီအနီထောက်ခံသူတွေသူတို့ဒီတော်လှန်ရေးကိုထောက်ရေးတော်ပုံထောက်ခံသူတွေများပါတယ်ဒါပေမဲ့အဲ့ဒီရွာထဲမှာမှာဒီကလူနည်းစုလိုပုံစံမျိုးတွေပေါ့လူနည်းစုတွေရှိမယ်ပြီးလို့ရှိရင်အတင်းတက်လျောက်ပတ်တဲ့ဒီလူစုအုပ်စုတွေရှိတယ်ဒီလူတွေကကြတော့တချို့ကလည်းတီခိုင်မှုဖြိုးပါတီကိုထောက်ခံတာရှိတယ်တချို့ကလည်းသူတို့ဒီရေးတော်ပုံကိုလုံးဝစိတ်မဝင်စားတာတွေရှိတယ်တချို့ကလည်းဒီ PPP ပါတီထောက်ခံတာတွေရှိတယ်အဲ့တော့ဒီလိုထောက်ခံမှုတွေအများဆုံးမျိုးစုံရှိနေတဲ့လူတွေအကောင်လုံးကဖိနှိပ်ခံနေရတယ်ဘသူတွေရဲ့ဖိနှိပ်ခံနေရလဲဆိုတော့ဒီတော်နေဦးတော်လန်ရေးကိုယုံကြည်သက်ဝင်သူတွေ ID ပါတီကိုထောက်ခံသူတွေအနီးအုပ်စုလို့ကျွန်တော်တို့ပြောကြတာဟုတ်ပြီးတော့ဟိုဘက်ရက်ကွက်သားလို့လည်းပြောလို့ရတာဟုတ်လားအဲ့ဒီရက်ကွက်သားတွေအများစုကအုပ်စိုးထားတဲ့ရက်ကွက်ဖြစ်နေခါကြတော့ဒီလူနေစုကဖိနှိပ်ခံနေရတယ်ပြီးလို့ရှိရင်အနောက်ရှက်ခံနေရတယ်ပြီးလှုပ်ကြံခံနေရတယ်အမျိုးမျိုးကြံစည်ခံနေရတယ်အဲ့တော့အခုကအဲ့ဒီရွာရဲ့ပတ်ဝန်းကျင်ဒေသတွေတောရွာတွေမှာတောတွေထဲမှာကခိုးအောင်းနေတာကဘာသူတွေလဲဆိုလို့ရှိရင်ခင်ဗျားတို့ကျွန်တော်တို့ပြောနေပတ်ပတ်လို့ခေါ်တဲ့ PDF ဆိုတဲ့ PDF အဖွဲ့ကအုပ်ဆိုးနေတယ်ကြည်ဘယ်လိုခေါ်မလဲဆိုတော့ခိုးအောင်းနေတယ်ပေါ့ဗျာပြောရမယ့်ဟဲ့ဆိုရင်သူတို့ကလည်းဒါ PDF တို့ဘာလို့ဆိုတဲ့ကဘာသူတွေလဲသွားပြီးအုပ်စုသွားဖွဲ့မိမလဲဆိုလို့ရှိရင်ဆိုတော့ကျွန်တော်တို့ပြောတဲ့အနီအုပ်စုလို့ပြောလို့ရတယ်ပြီးလို့ရှိရင်ဟိုဘက်ရက်ကွက်လို့လည်းပြောလို့ရတယ်နွေဦးတော်လန်ရေးကိုထောက်ခံသူတွေလို့ပြောလို့ရတယ်အားပေးသူတွေလည်းပြောလို့ရတယ်ပြီးတော့ရာရာသူတို့ထောက်ပံ့ပေးတဲ့သူတွေလည်းပြောလို့ရသူတို့ကဒီလူတွေနဲ့သွားပြီးတော့ချိတ်ဆက်တွေကမိနေခါကြတော့ရွာထဲမှာလူနည်းစုကနေလို့မရအောင်ဖြစ်တယ်နေလို့မရအောင်ဖြစ်တယ်အဲ့ဒီရွာထဲမှာရှိနေတဲ့လူနည်းစုတွေအကုန်လုံးကိုအဲ့ဒီဇနာ PDF ဆိုတဲ့လူတွေကလာလာပြီးနှောက်ယှက်တယ်လာလာပြီးလှုပ်ကြံတယ်အကြောင်းအမျိုးမျိုးရှာပြီးလှုပ်ကြံတယ်အကြောင်းမျိုးလာချာပြီးလုပ်ကြတဲ့ခါကျတော့အဲ့ဒီရွာမှာနေထိုင်တဲ့သူတွေကနေမရဲတော့ဘူးလူနည်းစုနိုင်ငံရေးအမြင်မယုံကြည်သူတွေ PDF ကိုမထောက်ခံသူတွေကနေမရဲတော့ဘူး PDF ကိုထောက်ခံသူတွေကအများစုကတော့နေရဲတယ်နေမရဲခါကျဘယ်လိုထွက်ပြေးရမလဲဆိုလို့ရှိရင်မြို့တွေမြို့တွေထွက်ပြေးကြအဲ့မှာလူနည်းစုလောက်ပဲကြတယ်အဲ့လူနည်းစုလောက်ဘယ်လိုခေါ်မလဲဆိုလို့ရှိရင်အဲ့ရွာထဲမှာရွာသားချင်းချင်းကစီးပွားဖြစ်လို့မရအောင်စီးပွားပြိုင်ပွဲတွေဖြစ်လာကြတယ်ဒါကလူနည်းစုကစီးပွားရေးမှာအောင်မြင်လာလို့ပတ်စံလေးပါလေးရှိလာပြီးဖြစ်ဆိုလို့ရှိရင်လူမှုရေးမငြိမ်းမမြမှုတွေပေါ့လူမှုရေးကောက်ချက်မှုတွေသူတို့ကဟာဒီလူတွေကပြူစောထီးတွေသလားဆိုပြီးတော့ PDF ကိုသွားတိုင်တဲ့ခါကျတော့ဟိုကောင်တွေကလည်းဘာမှညာမှန်းမသိဘူးလာပြီးတော့ညမိုးချုပ်ပြီးဟဲ့ဆိုလို့ရှိရင်ဒီအိမ်ကိုမကောင်းကြံဖို့ဝင်လာပြီးတခါတည်းတခိုးချိုးပုံစံမျိုးနဲ့အိမ်အောက်ကနေခိုးဝင်လာမခိုးဝင်လာပြီးအိမ်ထဲဝင်ပြီးတော့လှုပ်ကြံသွားမယ်ပစ်သွားမယ်ပစ်ခတ်သွားမယ်အဲ့လိုမျိုးတွေလုပ်နေခါကျတော့အဲ့ဒီမှာရှိနေလူနည်းစုမှန်များမနေနိုင်တော့မယ်ထွက်ပြေးကုန်ညာမျိုးတွေကိုထွက်ပြေးကြတာပတ်စံတက်နိုင်တဲ့သူကြတာမတက်နိုင်တဲ့သူကြတာဖုံးကြောင်းတွေမှာသွားခုန်နေကြတယ်နောက်ထပ်ထူတွေကြတာလည်းဒါရဲတို့စစ်တပ်တို့မှာသွားပြီးတော့ခိုးအောင်နေကြရတယ်အဲ့တော့ဒီရွာတွေမှာဒီလိုမျိုးလူမှုရေးမညီမျှတမှုတွေဖြစ်နေပြီအဲ့ဒီထဲမှာပို့ဆိုးတာကဘာလဲဆိုတော့
သူတို့အနေချင်းချင်းပဲထောက်ခံသူချင်းအောင်မှကြောက်နေရတယ်။ဘာကြောင့်လဲဆိုတော့အနေချင်းချင်းအောင်မှမကျေနပ်လို့ရှိရင်လူမှုရေးကောက်ကျစ်မှုပေါ့ဗျာ။ပြောရမယ်ဆိုရှင်လူမှုရေးကောက်ကျစ်မှုနေတဲ့သူကသွားပြီးတော့လက်တို့ရဲ့ဟေးဒီကောင်ကတော့မန်ကစီဝါပြိုင်ဖက်တယ်နော်။ပြီးလို့ရှိရင်ဘောင်ချာဆုပ်ဖို့ဆုပ်ဖက်တယ်။အဲဘောင်ချာဆုပ်เสียရှိတာလေအကျွေးမဆက်နိုင်တာလေ။အဲအောင်ဒီကောင်ကဘာလဲဆိုလို့ရှိရင်သိလား။အဲဒီကောင်က PDF အာဒီကောင်ကဘယ်လိုကောင်လဲဆိုလို့ရှိရင်အာဒီကောင်ကဒီလူတွေကကျူစောတီဒီဒီလူတွေကဒလန်နေဆိုပြီးတော့သွားလက်တို့လို့ရှိရင်ဟိုကောင်တွေကဘာမသိညာမသိနဲ့ဟိုနန်းနဲ့တူမီတကားကနဲ့ညမိုးချုပ်ပြီးဟေ့ဆိုရှင်သူတို့ရွာတို့ခိုးဝင်လာရွာရွာပရဖော်မန်းရွာဆိုတာလေအဲ့ဒီတောဆက်တယ်ခလားအဲ့တော့ရွာတို့ခိုးဝင်လာပြီးခိုးဝင်လာပြီးဆိုလို့ရှိရင်အဲ့ဒီမှာအမြင်မတူတဲ့သူတွေကလောက်ကြံခံရပြီဆောနာကလက်တို့ခံရသူတို့အနည်းချင်းချင်းတော့မလောက်ကြံခံနေရတယ်ဘာကြောင့်လဲဆိုလို့ရှိရင်ဘောင်ချာမဖြတ်နိုင်ဘူးအဲပရဖော်မန်းဆိုဘောင်ချာဆုပ်တယ်ပေါ့ဗျာခင်ဗျားတို့ခေတ်စကားနဲ့ပြောမယ်ဟေ့ဆိုရင်အဲ့တော့ဒီလူတွေကဒီလိုရှိတယ်ဒီလိုရှိတယ်ဆိုပြီးတော့သွားတိုင်လို့ရှိရင်ခံရတာဗျခံရတဲ့ခါကျတော့အဲ့ရွာမှာရှိနေတဲ့သူအမြင်မတူတဲ့သူတွေအများစုကထွက်ပြေးကုန်ကြတယ်အဲ့ဒီရွာတွေမှာအဲ့ဒီရွာတွေမှာနော်အဲ့တော့အဲ့ရွာတွေမှာဘယ်သူတွေကြံမလဲဟဲ့ဆိုလို့ရှိရင်ဆောနာကျွန်တော်ပြောတဲ့ PDF ကိုထောက်ခံသူတွေနဲ့ PDF ကိုအောင်းဝင်ပေးသူတွေ PDF နဲ့ပနာတင့်သူတွေ PDF နဲ့မှစီးပွားဖြစ်နေတဲ့သူတွေကဘာမှမဆိုလူမိုက်ကိုလူမိုက်မွေးတဲ့ပုံစံမျိုးနဲ့စီးပွားဖြစ်နေတဲ့ဒီဇွာသားတွေကအများစုဖြစ်နေဘယ်သူတွေပြောင်းလဲဆိုဆိုတော့ကျွန်တော်ပြောသလို PDF ထောက်ခံသူနဲ့ခေါ်လုံသူတွေအားပေးသူတွေသားလေအဲ့မှာသွားပြီးစုနေတယ်စုနေတဲ့ခါကျတော့ဇွာမှာရှိတဲ့လူနည်းစုတွေကလောက်ကြံခံနေရတယ်အကြောင်းမျိုးမျိုးရှာပြီးသူကသူစီးပွားသူလုပ်ပြီးသူကသူအေးအေးဆေးဆေးနေတော့မှပဲတခါတည်းပြူစောတိပါဆိုပြီးဆွဆွဲတာနဲ့စစ်တလန်ပါဆိုပြီးဆွဆွဲတာနဲ့ဆိုတော့အဲ့ရွာမှာရှိတဲ့လူနည်းလူခေါ်မဆိုတော့PDF မထောက်ခံသူကလူနည်းစုကဆယ်ရာခိုင်နှုန်းတော့ရှိချင်မှရှိတော့မယ်အဲ့တော့ဘယ်လိုဆိုမလဲထွက်ပြေးကြအဲ့ရွာတွေအကုန်လုံးဟာဘာလဲဘာဒီရွာတန်ဖြစ်သွားမလဲဟေ့ဆိုလို့ရှိရင်ကျွန်တော်တို့အဲတဖက်အဖြစ်ကြည့်ရမယ်ဟေ့ဆိုရှင် PDF ထောက်ခံသူတွေနဲ့ဒေါ်လာရေးထောက်ခံသူတွေနဲ့အဲ့လိုလူမျိုးတွေအားလုံးအများစုစုနေတဲ့ရွာတွေတွားတွေ့ရတယ်ခင်ဗျအဲ့တော့စစ်တပ်ကသားပါတော့ဗျအဲ့လိုမျိုးမတရားမှုတွေလူမှုနိုင်ကျင့်မှုတွေဖြစ်တဲ့ခါကြတော့တရားမျှတမှုဆိုမလိုအပ်ဘူးလားလိုအပ်တာပဲလေနော်ပြည်သူတွေအားလုံးကလိုအပ်တယ်ပြည်သူတွေအားလုံးကနီးနီးပြပြဝဝစိမ့်စိမ့်အားလုံးကဒန်းသူအခွင့်ရေးရှိရမယ်ဒန်းသူအခွင့်ရေးရှိရမယ်ပြင်အားလုံးကလုံခြုံမှုရှိရမယ်အဲ့တော့အဲ့ဒီရွာဘက်ချမ်းနေမှာအဲ့ဒီရွာတွေမှာနေတဲ့အမြင်မတူတဲ့သူတွေအယောင်ကွဲပြားသူတွေတော်လိုင်းရုပ်ကိုမထောက်ခံသူတွေ PDF ကိုမထောက်ခံသူတွေပြီးတော့သူတို့ PDF ကိုမထောက်ခံတဲ့သူတွေရောနောက်ထပ် comment ဆိုတော့အမြင်မတူတဲ့သူတွေအကုန်လုံးကဖိနှိပ်ခံနေရတယ်ချုပ်ချယ်ခံနေရတယ်လောက်ကြံခံနေရတယ်အသက်ဖြတ်တွေခံနေကြရပါတယ်ခံနေကြတဲ့ခါကျတော့အဲ့တော့တက်မတော်ကဝင်သွားတယ်ဝင်သွားပြီးတော့တွေ့ရခါကျတော့ဒီ PDF တွေနဲ့တိုက်ပွဲတွေဖြစ်တဲ့ခါကျတော့ PDF တွေကဘယ်လိုပြေးမလဲဗျသူတို့ကိုအပိထောက်ခံသူတွေရှိရအရက်ကိုပြေးမှာပေါ့ပြေးတဲ့ခါကျတော့တက်မတော်ကလည်းတော်တော်ခက်ခဲပုံရပါတယ်PDF ကိုသွားပြီးနေနေတဲ့ခါကျတော့ PDF ကလက်နက်ချနက်နက်လေးပြချပြီးရွာထဲပြေးဝင်သွားလို့ရှိရင်တက်မတော်ကိုပြေးရွာထဲရပြန်ထွက်လာ။ဟာဒီလူတွေကိုတက်မတော်လိုက်ရှာခတ်တာပေါ့ဗျ။လိုက်ရှာခတ်တဲ့ခါကျတော့တက်မတော်အနေနဲ့မီးရှို့တာကတက်မတော်ကိုကျွန်တော်အားမပေးပါဘူး။မီးရှို့ခြင်းကလုံးဝကောင်းတဲ့အလုပ်မဟုတ်ပါဘူး။ကျွန်တော်ဒီပြည်သူတယောက်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ပြည်သူရဲ့အိုးအိမ်တွေကိုမီးရှို့ရဲဆိုတာဟာလုံးဝကျွန်တော်ကန့်ကွက်ပါတယ်။ကန့်ကွက်တဲ့ပြင်ကိုလုံးဝလက်ခံစရာအကြောင်းလည်းမဟုတ်ပါဘူး။ဒါပေမဲ့သူတို့စစ်တပ်ရဲ့စစ်ဥပဒေဒီနောက်တစ်ခုကဒီစစ်တပ်ရဲ့စစ်ဗျူဟာဒီကသူတို့ပဲသိပါလိမ့်မယ်သူတို့ဘာလုပ်တင်နေဆိုတာကျွန်တော်တို့ကလည်းလုံးဝအမြင်မတူလုံးဝစစ်တပ်ရဲ့မီးရှို့မှုတွေမထောက်ခံပေမဲ့လည်းသူတို့ရဲ့ဒါစစ်တပ်ရဲ့လုံထုံးလုံးလေးတွေရတော့သူတို့ဘလို့လုပ်တယ်ဆိုတာကျွန်တော်တို့ပြောလို့မတတ်ဘူးပေါ့နော်အဲ့တော့ဒီရွာလေးမီးရှို့ခံရတယ်ဆိုတာအဲ့ထဲမှာထားပါတော့ဘလို့လူမျိုးတွေအများစုရှိရဆိုတာကျွန်တော်တို့အလုံးခုချိန်မှာကျွန်တော်သိရပါပြီเนาะဘယ်လိုလူမျိုးတွေအများစုရှိမလဲဆောနာကျွန်တော်ပြောတဲ့တော်ထဲမှာကိုအောင်နေ PDF နဲ့ပနာတင့်နေပြီးတော့စီးပွားဖြစ်နေတယ်သူတွေ။ဘာကြောင့်ဆိုအဲ့နေဒီမှာကကျွန်တော်ကြားမိသလောက်ဆိုလို့ရှိရင်ဒီမူရစီတွေကလည်းရောင်းဝယ်ဖောက်ခါမှုတွေအများစုရှိရပြောတယ်။မူရစီတွေရောင်းဝယ်တယ်ဖောက်ခါတယ်အဲ့တော့အဲ့လိုလူမျိုးတွေနဲ့စီးပွားဖြစ်နေတာစီးပွားဖြစ်ပြီးတော့မူရရာစာတွေကလည်းပေါ်လာပြီအဲ့ရွာတွေမှာပြီးတော့ဆောနာပြောတဲ့ဒီမင်းမဲစီရိုက်ဆန်ဆန်လောက်ကြံတဲ့ဖြတ်မှုတွေကလည်းပေါ်လာပြီဒီလိုရွာမျိုးတွေမှာကလူမှုရေးမညီမညွတ်မှုတွေမမျှတမှုတွေကလည်းဖြစ်လာပြီဖြစ်လာတဲ့ခါကျတော့အဲ့တော့တက်မလို့အနေနဲ့သူတို့ဘလို့ဒီတရားဥပဒေစိုးမိုးဖို့အတွက်ပြီးတော့ဒီအားလုံးလူမှုညီမျှတမှုတွေဖြစ်လာဖို့အတွက်ကိုတက်မလို့အနေနဲ့ဘလို့ဆောင်ရွက်ရမယ်ဘလို့ဆောင်ရွက်တယ်ဆိုတော့ကျွန်တော်တို့အားလုံးဒါကျွန်တော်တို့ပြောလို့မရဘူးလीเนาะကျွန်တော်တို့ကတော့အဝေးကနေပြောရမယ်ဟဲ့ဆိုရှင်တက်မလို့ရဲ့မိရှုမှုတွေအားလုံးကိုမထောက်ခံဘူး
အမြင်မတူတဲ့အမြင်လည်းမတူပါဘူးဒါမဲ့သူတို့ဘက်ကကြည့်တဲ့အဲ့တော့တပ်ပရောသားအကယ်၍ရှို့ကျင်ရုံမှန်အကုန်ရှောက်ရှို့တော့မှာပေါ့ဟုတ်လားဘယ်ရွေးချယ်ပြီးရှို့လေလိမ့်မလဲဆိုတာလဲကျွန်တော်တို့ကပြန်ပြီးတော့စဉ်းစားရမလဲနော်တပ်ပရောသားအကယ်၍မရှို့ကျင်တယ်လားရှို့ကျင်တယ်ဟဲ့ဆိုလို့ရှိရင်သူကအားလုံးကိုဒီလူတော်သွားရှို့စရာမလိုတဲ့သူပါနော်အဲ့တော့ဘာကြောင့်မို့ဒါမျိုးမှရွေးချယ်ပြီးရှို့ရတယ်လဲဘာကြောင့်မို့ဒါမျိုးကြီးဖြစ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ကဘက်ပေါင်းစုံကစဉ်းစားဝေဖန်သုံးသပ်တင်ပါတယ်ခင်ဗျမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကလည်းဘာမှမထူဘူးပိတ်နေတဲ့သူတွေဖြစ်ပါလိမ့်မယ်เนาะအဲ့တော့ဆန္ဒကျွန်တော်ပြောမယ်ဒီရွာတွေမှာကသူတို့အရှုခံတဲ့ရွာတွေအများစုကအများစုရလို့ပြောရမှာပေါ့เนาะရှုခံတဲ့ရွာတွေအများစုကဒီလိုမျိုးလက္ခဏာတွေနဲ့ပြည့်စုံနေပါတယ်ဘယ်လိုလက္ခဏာမျိုးလဲဆန္ဒကျွန်တော်ပြောတဲ့လက္ခဏာတွေဖြစ်တဲ့ဒီအမြင်မထူတွေကိုဖိနှိပ်ပြီးတော့ရွာထဲမှာနေထိုင်လို့မရအောင် PDF နဲ့ပေါင်းပြီးစီးပွားလဲလှုပ်ရှားလို့မရအောင်မောင်းထုတ်တဲ့ရွာမျိုးတွေအဲ့ရွာတွေမှာဘယ်လိုတွေပဲကြံမလဲဆိုလို့ရှိရင်ဆန္ဒလူအများစုဖြစ်တဲ့အဲ့လိုမျိုးတော်လိုင်းရေးထောက်ခံသူတွေ PDF နဲ့ပနာတင့်သူတွေဒါလေးကြံပါတယ်။ဘာကြောင့်လဲဆိုတော့ဒီလိုလူမျိုးတွေမရှိမှလည်းဒီ PDF ကလုံးကျုံမအောင်ဘာကြောင့်လဲဆိုသူတို့ကိုလာပြီးတော့တိုက်ခိုက်မယ်ဆိုတာသိတယ်လေ။သတင်းပေးလို့ရှိရင်သူတို့ခံရမယ်ဆိုသိတဲ့ခါကျဒီလူတွေဒီရွာထဲမှာမရှိလေသူတို့ကပျော်လေပဲ။သူတို့ကလုံးကျုံလေပဲ။အဲ့တော့သူတို့ကပနာတင့်တဲ့သူတွေကစီးပွားဖြစ်စေ၊ကြံတဲ့သူတွေကစီးပွားမဲ့စေ၊ပြက်စေဆိုပြီးတော့မောင်းထုတ်တဲ့ခါကျတော့သူတို့ရွာမှာသူတို့အချင်းချင်းပဲကြံတော့တယ်။နော်အမြင်မတူသူတွေကထွက်ပြေးကုန်ပြီ။ကျိုးကြောင်းဆရာမလေးဆိုလို့ရှိရင်အားကျွန်တော်အဲ့မှာမနေရတော့ဘူးတဲ့ထွက်ပြေးကုန်ပြီ။ဘာကြောင့်လဲဆိုတော့ CDM လည်းမလုပ်ချင်ဘူးမလုပ်ချင်အတင်းကြက်ခံအဲ့တော့ပြောချင်တာကသူတို့ကမတရားမှုတွေနဲ့ကြီးစိုးနေတဲ့တိုင်းတာဒီရွာတွေဒီရွာတွေမှာမတရားမှုတွေကြီးစိုးနေတယ် PDF တွေကြီးစိုးနေတယ်တောင်းချမ်းမှုတွေကြီးစိုးနေတယ်မူရစ်စေးတွေကြီးစိုးနေတယ်အဲ့လိုမျိုးကြီးစိုးမှုတွေရှိတဲ့ခါကျတော့လူမှန်တွေနောက်တစ်ခုကဒီအမြင်မတူတဲ့သူတွေနိုင်ငံရေးအမြင်မတူတဲ့သူတွေကျွန်တော်ခင်ဗျားလည်းသွားနေလို့မရအောင်အဲ့ရွာတွေမှာဘာကြောင့်ဆိုတော့ကျွန်တော်နေတာနဲ့သူတို့ကမလုံခြုံတော့ဘူး။ဘာကြောင့်ဆိုတော့သူတို့ကအံပေးမထောက်ခံလို့ရှိရင်သူတို့ကအမြဲတမ်းသူတို့လုံခြုံရေးကိုရိဆိုင်နေရတာ။အဲ့တော့သူတို့ကဘယ်သူကများဖုံးဆက်လိုက်လဲဒီရွာကိုရဲတွေစစ်တပ်တွေဝင်လာမယ်ဆိုတော့သူတို့အရန်ကြောက်နေရတာ။ရဲတွေစစ်တပ်တွေဆိုတာရွာတိုင်းလိုက်ပြီးတော့စောင့်ရှောက်နိုင်မင်းနော်။ဒါပေမဲ့တကယ်တမ်းတောင်းကျနေတဲ့ရွာဆိုလို့ရှိရင်သူတို့သွားပါတယ်။အဲ့တော့ဒီရွာမှာသူတို့နဲ့အမြင်မတူတဲ့သူတယောက်ရှိရင်သူတို့ကလုံးဝမလုံခြုံဘူး။မလုံခြုံတဲ့ခါကျတော့သူတို့နဲ့အမြင်မတူတဲ့သူမှန်သမျှအဲ့ရွာမှာမနေနိုင်အောင်အကြောင်းမျိုးမျိုးရှာပြီးမောင်းထုတ်နေတာ။သူတို့သူစီပွားသူလို့စားတော့မှာပဲသူတို့ကမထောက်ခံလို့ရှိရင်ပြူစောတီတို့တလန်တို့ဆိုပြီးတော့လိုက်ပြီးတော့မိရှို့နေတာထို့သူတခြားရွာတွေရှိပါတယ်ကြွားရွာတွေဆိုလို့ရှိရင်လည်းဒါအမြင်မတူသေးစုနေရနေရွာတွေဥပမာပြည်ပြည်ခံပြူထောက်ခံသူတွေနောက်တစ်ခုနိုင်ငံရေးကိုဒါတခြားအယောင်တွေပေါ့တခြားအယောင်တွေစုပြီးနေထိုင်နေရွာတွေဆိုလို့ရှိရင် PDF ကမီးသွားရှို့လိုက်ပိုင်းရှိတယ်အဲ့တော့သူမီးရှို့ကိုမီးရှို့ဖြစ်နေတဲ့အခြေအနေပါနော်အဲ့တော့ပြောမယ်ဆိုရင်ကျွန်တော်တို့ဒီရွာထဲမှာဒါမျိုးမီးရှို့ခံရတယ်ဆိုလို့ရှိရင်လည်းဒါမျိုးလေးကြည့်ကြည့်ပါအောင်မတရားတာသူတို့ကိုယ်တိုင်ကလည်းမတရားတာတွေလုပ်ပြီးတော့လူများစုကြီးစိုးနေတဲ့ခါကျတော့အဲ့တော့မတရားမှုကမတရားမှုကိုဖိတ်ခေါ်စေပါတယ်အဲ့တော့ခင်ဗျားတို့ကိုယ်တိုင်လည်းဒါရှော့ရမယ်နော်အဲ့တော့ဒီအချင်းနေချင်းရာတွေမှာပြည်လဲဖို့ဆိုလို့ရှိရင်ခင်ဗျားတို့အားလုံးလည်းရှော့ပါနော်မီးရှို့မှုတွေမဖြစ်ရလေအောင် PDF နဲ့ PDF တွေအားလုံးလည်းငြိမ်းချမ်းရေးကိုလိုလားအောင်စူးစမ်းကြပါနော်ခင်ဗျားတို့အားလုံးဒီလိုအချင်းနေမျိုးခင်ဗျားတို့ဘလို့မှမဖြစ်နိုင်တဲ့အရာတွေလုပ်နေတဲ့အတွက်ကြောင့်မို့လို့မင်းတို့တော်လိုင်းရအောင်မြင်စရာမရှိဘူးအောင်မြင်စရာမရှိတဲ့ခါကျတော့မင်းတို့အဓိကဒုက္ခပေးနိုင်တာဆိုတော့အဓိကပြည်သူအမြင်မတူသူပြည်သူတွေကိုပဲဒုက္ခပေးပြီးတော့မင်းတို့လေလိုင်းပေါ်မှာပဲစခန်းဆောက်ပြီးလေလိုင်းပေါ်မှာပြဿနာတွေဖြစ်နေကြတယ်အောင်မြင်နေကြတယ်အဲ့တော့ဘလို့မှမဖြစ်နိုင်တော့ကြားတဲ့ပြည်သူနစ်နာပါတယ်ဒါကိုအဆုံးသတ်ပြီးပြောရမယ်ဆိုလို့ရှိရင်ဒီရွာတွေဘာကြောင့်မီးရှို့ခံရလဲဆိုတော့ခင်ဗျားတို့အားလုံးအခုနားထောင်နေတဲ့သူတွေလာကြည့်နေတဲ့သူတွေအားလုံးကကနာနာတွေးခေါ်တက်ပါပြီလို့ကျွန်တော်ပြောလင့်ပါတယ်နော်ဘာကြောင့်လဲဒီရွာတွေမှာဟိုကမကောင်းမှုဒုစရိုက်နဲ့မတရားမှုတွေကြီးစိုးနေတယ်အမြင်မတူတွေနေလို့မရတော့ဘူးနေလို့မရတဲ့ခါကျဒီရွာမှာဒီလူတွေပဲကြံတယ်ဒီလူအပြစ်ထောက်ခံသူတွေပဲကြံတယ်ကြံတဲ့ခါကျတော့ဒါဒီရွာတွေကပဲလာလာပြီးတော့တက်မတော်ကိုလာလာတိုက်နေခါကျတက်မတော်ကကြားတဲ့ခါကျတော့သူတို့ကလည်းလိုက်ဘယ်နားလိုက်ရှာလို့ရှာမှမသိဘူးဒီနားမှာပျောက်သွားတယ်ဒီနားမှာပျောက်သွားတယ်ဆိုတော့ဒီရွာကိုပဲယူမယ်ဖွဲ့ကြတော့မှာပေါ့နော်အဲ့တော့ဒီရွာကိုမှယူမယ်ဖွဲ့တဲ့ခါကျတော့ပြင်းရင်ခတ်ရင်နဲ့ဟလာတနတ်ကြီးစံနေကြတာတွေဘာတွေဖြစ်နိုင်လဲနောက်ဆုံးပိတ်ရွာကပဲဒီတရားနဲ့ဆိုတဲ့ခါကျတော့လေအကြောင်းမျိုးမျိုးနဲ့အရာရာဖြစ်နိုင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်เนาะဟုတ်ပြီဒါကတော့ဒါမီးရှို့ခြင်းနဲ့ပတ်သက်တော့မီးရှို့ခြင်းနုပညာအကြောင်းကိုကျွန်တော်ပြောတာပါအခုဆိုရင်သတင်းမီဒီယာတွေမှာနောက်ထပ်ပွက်လောရိုက်လာတဲ့အကြောင်းအရာတစ်ခုရှိတယ်အဲ့ဒါဘာလဲ